အခုမဲရောက်လိုက်ကမြောက်ပိုင်းမဟာမိတ်တိုင်းသားလက်နက်ကိုင်တွေကိုခေါ်ပြီးတော့ဗျ IUG CRB PDF တိုင်းသားလက်နက်ကိုင်တွေကိုမကူညီဖို့လက်နက်တွေမရောင်းပေးဖို့ဆိုပြီးတော့လက်မှတ်အတင်းထိုးခိုင်းတယ်တဲ့အဲ့ဒါတိုင်းရင်းသားတွေကလည်းပဲတကယ်လို့အတင်းအဓမ္မလက်မှတ်ထိုးခိုင်းမယ်ဆိုသူတို့ချက်ချင်းထားပြန်မယ်လှုပ်တဲ့ခါမှာလက်မှတ်ထိုးခိုင်းတာမလှုပ်တော့ဘူးနော်ဒါကြောင့်မဲအောင်လိုက်ခင်ဗျာအင်မတန်မှကြောက်လန့်နေကြတာပေါ့နော်သူတို့နေပြည်တော်မှာလှုပ်တဲ့စီမံကိန်းစီမံချက်33ချက်ထဲမှာလည်းပါပြီးသားအရင်တော့ PDF တွေကလက်လုံတဲ့နဲ့တူမီတွေနဲ့တိုက်ကြတယ်အခုတော့ဂန်အစစ်တွေစတိုင်ဘာအစစ်တွေဒရုန်းအစစ်တွေနဲ့တိုက်ခိုက်တော့သူတို့မှမရှိမလနဲ့စီရှုံးနေနေတယ်အဲ့ဒါကိုသူတို့အခုကြောက်လန့်ပြီးတော့PDF တွေလက်နှက်မရအောင်တိုင်းသားတွေကိုခေါ်ခေါ်ပြီးတော့ PDF တွေကိုလက်နှက်မရောင်းပေးပါဘူးဆိုတော့သဘောတူညီချက်တွေကိုအတင်းလက်မှတ်ထိုးခိုင်းတာတိုင်းသားတွေကလည်းမထိုးပေးနိုင်ဘူးတဲ့အဲ့လိုအတင်းလက်မှတ်ထိုးခိုင်းပြန်မယ်လုပ်တဲ့ခါကျတော့ဒါမထိုးဖြစ်ခဲ့ဘူးပေါ့နော်ဒါကြောင့်မဲအောင်လိုင်းတို့တက်ထဲမှာဘလောက်ကျက်ပြက်နေတယ်လဲဆိုတာအဲကြောင့်စစ်ခွေးညီကုံ2023နောက်တစ်ခုကကရင်ပြည်နယ်ဖရာသုံးစုပါရှိတဲ့ DGB အကြီးကဲနေတဲ့အင်ကိုဘုံရဲခံရတာပြက်စီးသွားတယ်မှားချမိတဲ့လေတက်ပေါ့ DGB ဆိုတာကသူတို့ကိုဘောမာတဲ့ဘောမာပဲပေါ့နော်အဲ DGB ကစစ်ဦးစီးချုပ်ရဲ့အင်ကိုမဲအောင်လိုက်စစ်တက်ကမှားပြီးတော့ဘုံကျဲမိတာ DGB စစ်ဦးစီးချုပ်ရဲ့အိမ်ပျက်စီးသွားတယ်ပေါ့နော်အကြီးကဲရဲ့အိမ်ပေါ့နော်ပျက်စီးသွားတယ်ပေါ့မှားချမိတဲ့လေတက်ပေါ့နောက်တစ်ခုကစစ်သားနှစ်ရဲများကြီးဇနီးများသာမကတဲ့အသက်ဆယ်နှစ်အထက်ရှိသောသားသမီးများကိုလည်းပဲစစ်ပညာမသင်မနေရစဲနှစ်ဆိုတဲ့ကလေးတွေဟာအင်မတန်မှငယ်ရွယ်နှုတ်ပြတဲ့အရွယ်လေးတွေလေဗျာစဲနှစ်ဆိုတာဘာမှအရွယ်မရောက်သေးသလိုမသိတတ်သေးဘူးအခုဘေးအောင်လိုက်ဒုက္ခဘယ်တော့ပေးလဲဆိုတော့အရှင်ထွက်တွေကလည်းအများကြီးအသေးထွက်တွေကလည်းအများကြီးမသေးမရှင်ထွက်တွေကလည်းအများကြီးနေပြီးတော့ဂရင်300ရူဂရင်500ရူစေယုံနေမှာဘုံလိုအောအပုံလိုက်အစ်လိုက်ကိုမသိမရှင်ထွက်ဒါရရည်အများကြီးပြီးတော့နေရာအနှံ့ပြားမှာလဲအလောင်းမကောက်နိုင်လို့တာမင်ညောင်ညစစ်သားဆိုရင်မိရှုခဲ့တာ။အော်ဘူကြီးတွေတရင်မှုတွေဆိုရင်နေပိုင်ရင်မသားလေရင်ကြီးနဲ့လာပြီးတော့တဲသွားပြီးတော့ရန်ကုန်မင်္ဂလာတို့တင်ညာကုန်မှာမိသိန်းကျူတယ်တနေ့တနေ့ကိုဝင်လာတာမနေဘူးဝင်လာမစဲတသေးသေးဆိုရောသူတို့မှာစစ်သားမရှိတော့တဲ့ပြဿနာဇဂိုင်းတိုင်းမှာအခုပေါ်တာဆွဲတယ်အေယာဝီတိုင်းမှာတရွာ10ယောက်ကိုမဝင်မနေရဆိုပြီးအတင်းအဓမ္မပြူစောတိတွေဖွဲ့တယ်စစ်တင်တန်းနေပေးတယ်အဲ့လောက်တင်ပဲလားဆိုတော့မကအမင်းတို့စစ်တပ်ရဲ့အမျိုးသမီးတွေမုတ်ဆိုးမတွေအလကားပါလုံးပါလေမင်းတို့ရဲ့အဘဘောဟိုမင်းအောင်လိုက်ကိုကာကွယ်ရမယ်သူတို့ရဲ့ယောက်ျားတွေကရှေ့တန်းမှာသေကုန်ကြပြီတချို့ကထွက်ပြေးကုန်ကြတချို့ကမသေးမရှင်းတဲ့ဒဏ်ရာရကိုအဲ့ဒါဒီစစ်သားတွေရဲ့ဇနီးမယားတွေကိုတော့အလို့မပေးဘူးမထူပါဘူးမင်းတို့လည်းဒါစစ်တဲ့နဲ့တဲ့အရှိတန်းထွက်ပေါ့ရဲရဲဇနီးမယားတွေလည်း
မနေရစစ်တင်တဲ့ရှည်တန်းထွက်ကင်းဆောက်အခုလည်းပဲ10နှစ်အရွယ်စစ်သားစစ်သမီးတွေရဲသားရဲသမီးတွေ10နှစ်ကျော်ပြီဆိုရင်စစ်တင်တဲ့မနေရတာသူတို့ရဲ့မိကုတ်ရက်ကိုရိတ်ခါကိုတက်တွင်းသဘောပေါ့နောက်ဆုံးအဲ့ဒီ10နှစ်အရွယ်ကလေးတွေကိုစစ်တင်တယ်ပေးပြီးတော့ရှေ့တန်းနေလဲပို့ခြင်းပို့ပါအဲ့တော့ဘဲရောက်လာကအပြုတ်ကိုစော်နေတော့တာဒူးထောက်လက်မြောက်ရှုပ်ပေးမဲ့ပုံစံတော့မရှိဘူးမဲရောက်လာခေါင်းကိုပြည်သူကိုဆက်သားမှာပဲနောက်ဆုံးတော်တယ်ပြီးမဲ့အနေထားပေါ့နော်ဒါကြောင့်မဲရောက်လာကတက်ထဲမှာစစ်သားမရှိတော့တဲ့အနေထားမိကုံရန်ကုန်ရိခါကုန်တက်တွင်ဖရဲသည်ရဲ့ခြေသူကြောင့်ဘဘို့တို့ပါတရင်နေအချက်လက်တွေအများကြီးရတယ်အဲ့ဒါလည်းပဲတက်တွင်သဘုံပဲပေါ့နော်နောက်တစ်ခုကဘောလခဲမြို့နယ်တဲ့မဲဆလောင်တောင်ကုန်းရှိစစ်တပ်ရဲ့တပ်စခန်းကိုတဲ့ကယင်နီတပ်ပေါင်းစုကအခုတိမ့်ပိုက်နိုင်ခဲ့တယ်။လက်နက်ကြီးတွေနဲ့ပြစ်နေတာတဲ့ဂျားတွေကနေပြီးတော့ကယင်နီတပ်ပေါင်းစုတွေကတက်တီရှိရှိနေပဲအဲ့ဒီစခန်းကိုတက်သိမ်းနိုင်ခဲ့တယ်ပေါ့။စစ်ခွေးရုပ်အလောင်း၅လောင်းပေါ့။စစ်ခွေးလေးတွေပုတ်လို့ပက်လက်တည်နေကြတာပေါ့။လက်နက်ဆက်တလက်ရတဲ့ခဲရန်နေ RPG ကြီးထိပ်ဘူးတွေဘာရင်းညာတွေပေါ့လက်နက်ကြီးတွေအများကြီးရတယ်ပေါ့နော်။ဒါဘုံတို့ကရင်နီတက်ပေါင်းစုရဲ့ကြိုးစားအားထုတ်မှုဒီလိုတက်စခန်းတစ်ခုကိုတင်နိုင်ဖို့လက်နက်ခဲရည်အများကြီးတင်စီရနိုင်မှုဆိုတာ DPDF တွေတိုင်းသားလက်နက်ကိုင်တွေမှာမနေကြိုးစားရတာသူတို့ဘာလဲပဲအသက်တွေသွေးတွေချွေးတွေအများကြီးရင်းရတယ်ပေါ့နော်အဲကြောင့်ဘုံတို့နေ့တိုင်းပြောနေသလိုပဲဘုံတို့မိဘပြည်သူတွေကဒီ PDF တွေတိုင်းသားလက်နက်ကိုင်တွေကိုအတိမတ်ပြူပေးပါစပို့ပေးပါအကူညီပေးပါနောက်ဆုံးသူတို့ကိုကိုကစပို့မပေးနိုင်ဘူးအကူညီမပေးနိုင်ဘူးဘာမှမလုပ်ပေးနိုင်ဘူးဆိုရင်တော့စစ်တပ်ကထုတ်လွှင့်တဲ့သတင်းမီဒီယာတွေဟောစစ်တပ်ရဲ့ဘောကိုမှနေတဲ့အမှုပညာရှင်တွေသူတို့ရဲ့ license တွေသူတို့ရဲ့ဗီဒီယိုတွေသူတို့ရဲ့ဇလန်းတွဲတွေသူတို့ရဲ့ဟာတာတွေဓာတ်တွေကိုမကြည့်ပေးပဲနဲ့တော်လည်းရေကိုအာယုံစိုက်ပြီးတော့ပါဝင်ပေးကြပါလို့ခဖို့အနေနဲ့ဒါပြောလို့တယ်ပေါ့နော်နောက်တစ်ခုကရေမြို့နယ်ပါတဲ့နေထိုင်ရဲ့ဟိန်းသူရအသက်ခံရတယ်တဲ့ဒါတကယ်အရာရှိတွေပေါ့နော်စင်ကူးမျိုးနယ်မှာလည်းပဲရဲအုပ်သိန်းတန်အသက်ခံရတယ်တဲ့တခါမိုးရွာမျိုးမှာလည်းပဲစီပင်ဒူဦးစီမှုဖိုးစော်ဖန်စီခံရတယ်အရှင်မိတယ်ပေါ့ဗျာစစ်တုပ်ပန်းပေါ့တနေ့တနေ့စစ်ခွေးတွေရဲခွေးတွေဒီစစ်ခွေးနဲ့ဆက်နွယ်နေတဲ့ပြူစောတီးတွေဒလန်တွေဒလက်တွေတေးလိုက်တာတေးလိုက်တာဆိုတာမနေဘူးဖိုးတို့တိုင်းရင်းသားတွေနှစ်ပေါင်း80ကျော်တိုက်ပွဲတွေဆင်နွှဲလာတာဒီလိုအရာရှိအရာခံရဲမှုတွေတယောက်သေးဖို့ဆိုတာမလွယ်ဘူးအခုတော့နေ့စဉ်နေ့တိုင်းတေးလိုက်တာတေးလိုက်တာဒီလောက်ကောင်တွေကလည်းပဲမစင်ကိုပဲပျော်မှုနေကြတာသူတို့ပါဂျင်းထက်ခံထားရတာကိုတခါတလေဘိုးဘိုးတို့နိုင်ငံသားကနိုင်ငံရေးပညာရှင်ကြီးတွေနဲ့စကားပြောတဲ့အခါမှာဒါဘိုးဘိုးတို့ကိုယ်တိုင်တကယ်ပြည်သူကိုဝန်ခံတယ်ဘာလဲဆိုရင်ဖို့ဖို့သာနိုင်ငံသားမထွက်ပဲနဲ့မြန်မာနိုင်ငံထဲမှာပဲရှိနေခဲ့မယ်ဆိုရင်ဒီကနေ့ຫນွေဦးတော်လည်းကြီးမှာဖို့ဖို့ပါဝင်နိုင်ခြင်းမပါဝင်နိုင်ပါ
ဖဖို့ဘောမရင်မနေပြောမရဘာလို့ဖိုးကြီးအများစုကဘောမတာများတယ်လीဖိုးကြီးအများစုကမာဘတာများတယ်မြန်မာနိုင်ငံမှာတန်ခါ9သိန်းပဲရှိတယ်ပဲထားအာနာသိန်းတာမကြိုက်တာတန်ခါ1000လောက်ပဲရှိအဲ့လောက်ကိုကွာတယ်ပေါ့နော်မြန်မာနိုင်ငံကပညာရေးမကောင်းဘူးလीအဲ့လိုပညာရေးမကောင်းအောင်နေဝဲက62ခုနှစ်မှာအာဏာသိမ်းပြီးတော့ရန်ကုန်တက္ကသိုလ်ကြီးကိုဖျက်ဆီးပလိုက်တယ်။မြဘာတရကလုံးမှာရှိတဲ့တက္ကသိုလ်တွေကိုပညာရေးအဆင့်နှိပ်လိုက်တယ်။ပညာရေးအဆင့်နှိပ်လိုက်တော့ဘဘလို့မြဘာနိုင်ငံမှာကပညာရေးတွေအကုန်ပျက်စီးအုံနောက်တွေပျက်စီးသွားတာ။အခုစကိုင်းတိုင်းတို့မြဘာပြည်အနှံ့အပြားမှာအိမ်တွေပျက်စီးကုန်တယ်၊ရွာတွေပျက်စီးကုန်တယ်။အဲ့ဒါကတော်လည်းပြီးသွားရင်ပြန်လဲတိဆောက်ရေးဆိုပြီးတော့ပြန်လဲတိဆောက်လို့ရတယ်အစ်စ်လေဒီအုံနောက်ပျက်စီးသွားရင်ပြန်လဲတိဆောက်ဖို့ဆိုတာအင်မတန်မှခက်တယ်နှစ်ပေါင်းမြောင်များစွာအချိန်ပေးရတယ်မလွယ်ဘူးမလွယ်ဘူးဘုံတို့မျက်စိနဲ့စာဖတ်ရတယ်နားနဲ့စာဖတ်ရတယ်အသံနဲ့စာဖတ်ရတယ်အုံနောက်နဲ့စာဖတ်ရတယ်နှစ်ပေါင်းများစွာဘုံတို့2018ခုနှစ်မှာမြန်မာနိုင်ငံကထွက်တာအခုဆို9နှစ်ကျော်သွားပြီတိတိလင်္ကာမှာနေတာ9နှစ်ကျော်သွားပြီအစ်စ်မြင့်ပညာရေးတွေသင်ရတယ်အဲ့တော့အမှန်နဲ့အမှဓမ္မနဲ့အဓမ္မကိုခွဲခြားနိုင်သွားတယ်တကယ်လို့ဒီတိတိလင်္ကာကိုမရောက်ခဲ့ပဲနဲ့မြန်မာနိုင်ငံထဲမှာပဲရှိမယ်ဆိုရင်ကျိတ်တွေပေါ့ဖို့လဲဘောမှာပဲဖြစ်မှာဘောမှာပဲဖြစ်မှာဘာကြောင့်လဲမြန်မာနိုင်ငံရဲ့အနေထားမြန်မာနိုင်ငံရဲ့ပတ်ဝန်းကျင်မြန်မာနိုင်ငံရဲ့ပညာရေးဘာမှမရှိဘူးလေမြန်မာနိုင်ငံဟာအကျွင်းတုံ့ညမယုံရတဲ့မြန်မာနိုင်ငံဟာသူများနိုင်ငံနဲ့ရှင်အုံနောက်တွေပညာရေးတွေအတွေးအခေါ်တွေဘဟုသုတတွေကအကျွင်းတုံ့ညဘယ်နိုင်ငံတွေပဲရှင်ရှင်အမေဒါမဆင်းရဲပါလေဆိုဘင်္ဂလားတင်တယ်ပဲရှင်းရှင်းအိန္ဒိယနဲ့ပဲရှင်းရှင်းအကုန်လုံးမြန်မာရဲ့အပေါ်ရောက်မြန်မာဟာပညာရေးမှာရောအတွေ့အခေါ်မှာရောဘုသူဟုတ်အောင်ဆုံးပဲအဲကြောင့်ဘဘတို့ကိုနိုင်ကိုကမြန်မာနိုင်ငံမှာရှိရဘောမှဖြစ်မှာကျင်းသည်ဒါကြောင့်အခုမြန်မာနိုင်ငံမှာဘောမတွေအများကြီးရှိနေတာမထူဆန်းဘူးဘာကြောင့်လဲဆိုရင်ပညာဘဟုတုတ္တရီနဲပါတဲ့အတွက်ကြောင့်ဒါကြောင့်အမေစုအုပ်ချုပ်တော့ဒီ9နှစ်တာကာလအတွင်းမှာပညာရေးတွေကိုအင်မတန်မှဦးစားပေးပြီးမြင့်တင်တယ်။ကျောင်းတွေသွားကြည့်လိုက်အကုန်လုံးပြည့်စုံသွားတယ်။ဒီ9နှစ်တာအတွင်းမှာကုန်ယုံပြီးစူးစမ်းလိုက်တာပညာရေးတော်တော်အဆင့်မြင့်သွားတယ်အခုဒီတွင်ဦးတော်လည်းကဘာကြောင့်အောင်မြင်နေလဲဆိုရင်နိုင်ငံတကာကပညာရှင်တွေပါဝင်နေတာရဲ့အမေစုလက်ထက်က9နှစ်လောက်ပင်မခံပြီးကိုယ်ယုံပြီးဒီစူးစမ်းခဲ့တဲ့ပညာရေးမှာပေါ်ထွန်းလာခဲ့တဲ့လူငယ်လူရွယ်လေးတွေပေါ့ဗျာအဲ့ဒီလူငယ်လူရွယ်လေးတွေကအုံတော့တွေဖွံ့ဖြိုးတိုးတက်သွားတာအုံနောက်တွေဖွံ့ဖြိုးတိုးတက်သွားပြီးတော့ဒီကိစ္စຫນွေဥတော်လဲရဒီလိုအောင်မြင်မှုတွေရလာတယ်အကျိုးသက်ရောက်မှုတွေရလာတာဒါကြောင့်အမေစုပြောတဲ့စကားဖဖို့ပြောတဲ့စကားစီကံပြေးသွားတဲ့ဒီမိုကရေစီဒါပဲဖြစ်ရမယ်ဘဝတို့ဒီကျွန်းစနစ်ကျွန်းပညာရေးတွေကိုခြေဖြတ်ခြင်းနဲ့ဆိုရုပ်မှန်အောက်တန်းကြတဲ့ဇကားတွေရုပ်မှန်အောက်တန်းကြတဲ့အမှုအကျင့်တွေရုပ်မှန်အောက်တန်းကြတဲ့စိတ်ဓာတ်တွေနဲ့တွားလို့မရအောင်မြင့်မြတ်တဲ့သဘောထားတွေတွေးခေါ်နိုင်တဲ့စွမ်းအားတွေနဲ့ဘဝတို့တွားမှပဲရမှာလူတော်လူကောင်းတွေအများကြီးလူပါတယ်
多来多啊呗，高来高呀呗。如果路高呢，不是别的，你牛多来呀，别你那嘛嘛病态，别你那嘛嘞，心没要奶。婆婆都表嘞，路多路高是啦。你妈那个嘎呗皮皮，那个那个嘎呗皮皮，不会呀，啥的丢，表情那么好乎。多来多的呀呗，高来高的呀呗。过去的压力高啊呗，包括伊么把的，哪个伊他妈骗啊呗？但出个 professional 呢，八十年么国家，八十年说啦都也过一过啦，给啥 ？professional 说啦都也老。啊，我明白那个嘛，穷老的，那得都话老家的哩。阿拉高端路的路个，阿拉 professional 路口嘞，高端路路口嘞。有路比端路，一边的话嘞，个比如几件嘞几枚，几个啥件嘞个啥枚，几少件嘞几少枚，米大数嘞，单单歪歪十个标件嘞标枚，阿拉八十年嘞，八十年嘞 professional 么多，第一先要标呀。噶把叫保罗噶把尤内罗罗麦西罗，尤内罗罗麦西罗个婆婆罗白干的啥地来做？保罗基因的地哪里？他说也阿边把个八十年个地哪么好？他说保罗干那高龙路、加龙路婆婆罗啊地啦。哎罗，他说也八十年个个阿贝马啦，他说也老个阿贝马啦。有那种暴露感的那个为阿贝的，都暴露你的，可以么噻？没事，暴露感的那个为阿贝的，没事。暴露过也别办法，暴露你的，我都谁管啥子啊？没错。啊，过来呗，你队伍找来人嘛？都把都把几百撇开撇开，把几百撇的撇的。队伍找来一个学习员没？队伍找来一个乌扎贝员没？包括伊的那么几呢？你有多来意思啦？不过伊唔好，你有多来意思啦 ？professional 啊 ，low。八十年说啦个，你有多来意明白个？各把个世界你老样的，老老样的，啊啦八十年，你有多来意思啦个 ？professional 啊 ，low。老的要个，你有多来意老不意思耶？不过伊哩么办呢？过伊过啦，给啥哩么办呢？天啦，米大叔啦，多阿拉过一过阿个啥，得得多标，得得多楼，你牛多来嘛？八十年呢，阿楼呢拉没有呢？牛多来楼为所以不都变那嘛没几呢？标准那个，牛多来面那的口碑几？牛多来楼呢拉的阿面高不转，南岸高不转，他阿楼呗，阿拉不落拍新的呗？哎，都也包过一啊，得得。三五，包括伊呢，牛多来伊呢，拉么用呢？米大叔骗谁？骗的是干么？牛多来伊嘛？米大叔不是，哪一个高部比多的高部牛多来伊？阿面上比部他阿会哩？包括伊开门木的都面哪里？外面哪里？包括他拉么弄的路路没有？哦